นี่ก็ลาว่าเขมียนักท่องนักแสดงกูเนี่ยสนวายลานักแสดงเนี่ยด้วยมูลีวัดานเนี่ยสลาบียาตรีมยาโกนี่บีโอมูลีวัดานเนี่ยสลาบียาหนุนจามูซีทานามาทบเยนจินยาวามีเขมียลงเกเรนักแสดงนายเด้งกับพี่ปอเกเรนยาบูเจนจินิมยามาเราใครมีเนี่ยยังคนไหนตาจีเชื่อมีเนี่ยมีไปเนี่ยอันนี้ตาไหนตาจีโอมาสนวายลาเอ๋ปงมาบูเจนโอ้เนี่ยดีกรีเซซี่เอ๋ยอนเอกบีเกียบีเนี่ยมาสันวายลายเป็นมาบูเจนเถอะนี่ดีกรีเซซี่เนี่ยนี่บีโรมาสันวายลายเป็นมาบูเจนเถอะต้องดีกรีเซซี่เอ๋ปูเกะก้าเจ้านายตาจีเนี่ยบีเนโรมาสันวายลายเป็นมาบูเจนขนาดสิเกวาร์เลยโยลัยทุจารีย่าบูเจนเชนิมยามาน้ำสันโยมาเตดีกรีเซซี่เอ๋เฮโฮมโยมายันโยเนี่ยฮักฮานโยโรมานี่ดีกรีเซซี่เอ๋สิจังเมมิวมาต้องดีกรีเซซี่เนี่ยปูดาวมิวไรเลมิวปิ้งเลมิวเนี่ยโมโกมิวรูมาเลดีกรีเซซี่เอซีโรพิจาวาเร่ที่คะแนนเนี่ยแหละตอนไอ้เวจีมูลิวัตตาจูรูมาพังยาชิเร่บงยากับลีบินเลมิโนมาเนี่ยมิงลาบินเลมิโนมาเนี่ยมาเตยเดนเดนมาเตยดูแทนบีกับลีบินเลมิโนมาเนี่ยจามิงลาบินเลมิโนมาเตยเนงเอพิจโดนีวาเร่ยมานายเงาบูมาโรยมานายเงาเมียวไปเนี่ยตามไม่ดีได้มาเตยเนงเอพิจโดนีบีเจ้าหนี้ได้มาแต่เงินสุดแล้วชินีรักูด้วยยาบาร์เองที่กันเองมีเพียงโมลีวัดตาชินีบีอาบงยาเอ็นี่ยานั่งแบบมาด้วยเดินทุ่งเส้นอะไรลีพี่ยามยาบงเดาหามีมาไหนเงี้ยอยากไปส่งดีได้กูตัวเวนีบาร์เองอากูสลับบีบิงลาบินเลวชินีบีอากูทีมบีอาบามีบิงลาบินเลวชินีอารูกับลีบินเลวดาวไม่เนี่ยบิงลาบินเลวดาวไม่หนูมาแต่ยัดเด่นมาแต่ดูแทนบีกับลีบินเลวมีอยากไปเนี่ยจะมิงลาบินเลวรูมาเตยเนงเอพิจโดนีวาเร่ยมาบินเลวยมาลายเนงเอมาลายเดนเดนสิบามีลายมีมายมากำลังจะชาวเนกันลมิเลวินูมาลีบีมาคนบีแค่สินายมาเร่มันได้เปลี่ยนนั่นที่คำมันจะมีอันนี้เนี่ยรู้ก็เช่นปีเนี่ยตอนนี้นายนายตาจีรูมาเตยเดนเดนพิจโดนบีสกายตาจีเช่นปีเนี่ยรักใครปีเนี่ยเอียวนายตาจียังกูนายตาจีมะกูดานีตาจีมะกุยดานีตาจีมาลีดานีตาจีนี่พี่รู้เชมบีเน่เกียบีเน่เกียบีเน่เน่มุมบีเน่รู้มาอันยาพี่ตายบ้าไหมอากูสลับบีมันได้พี่อันด้วยดานีตาจีเน่บีเน่เมียเอ๋มิวจีเมียลายพี่บ่อนายเน่มูลีวัดดานีสลับบีอาคำมันจะเมียกูเต็มยาบ้าไหมขมยาWe'll be right back.
နေပြည်တော်နယ်ဤဒဝိုင်အတွက်မနေ့ပြန်နယ်ထီမိုးလေဝသအခြေအနေခန့်မှန်းချက်မှာအများဖြင့်တာရောက်ပါမယ်။အနည်းဆုံးပူချိန်မှာ14ဒီဂရီဆယ်စီယံ59ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးပူချိန်မှာ32ဒီဂရီဆယ်စီယံ90ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤဒဝိုင်အတွက်မနေ့ပြန်နယ်ထီမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းအများဖြင့်တာရောက်ပါမယ်။အနည်းဆုံးပူချိန်မှာ18ဒီဂရီဆယ်စီယံ64ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးပူချိန်မှာ33ဒီဂရီဆယ်စီယံ97ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤဒဝိုင်အတွက်မနေ့ပြန်နယ်ထီမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းအများဖြင့်တာရောက်ပါမယ်။အနည်းဆုံးပူချိန်မှာ15ဒီဂရီဆယ်စီယံ59ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးပူချိန်မှာ30ဒီဂရီဆယ်စီယံ86ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနည်းငယ်ရတော့တပြီလုံးမှာအများဖြင့်တာရောက်ပါမယ်။ရင်내မိအခြေအနေတည်းအေအော်ရီမြေဟာဒီကနေ့မြန်မာစံတော်ချိန်7နှစ်30နာရီချိန်တိုက်ခွာကြရာမန္တလေးမြို့မှာ269စင်တီမီတာတို့ရောက်ရှိနေပါတယ်အဆိုပါမြေဟာ2023ခုနှစ်ဇန်နဝါရီလတတိယဆယ်ရက်ပတ်တွင်လက်ရှိရေမှန်းအောင်ပေဝက်ခန့်ဆက်လက်ကျဆင်းနိုင်ပြီးရင်းမြို့ရဲ့ရင်내တတိပေမှန်360စင်တီမီတာအောက်မှာဆက်လက်တည်ရှိနိုင်ပါတယ်အခုဆက်လက်ပြီး2023ခုနှစ်ဇန်နဝါရီလတတိယဆယ်ရက်ပတ်အတွက်မိုးလေဝသနဲ့ဇလပိတာခံမှန်းချက်များကိုတင်ပြပါမယ်ခင်ဗျာမင်္ဂလာပင်လယ်ရောခြေနေရတော့ကပ်ပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်ရောတို့မှာလေပြင်းနဲ့ရဝန်းတစ်ကြိမ်ဖြစ်ပေါ်နိုင်ပါတယ်မင်္ဂလာပင်လယ်ရောမြောက်ပိုင်းမှာအများအပြားတာယာနိုင်ပြီးမင်္ဂလာပင်လယ်ရောလေပိုင်းမှာတရက်နှင်းငယ်ဖြစ်ထွန်းနိုင်ကကပ်ပလီပင်လယ်ပင်နဲ့ကြံမင်္ဂလာပင်လယ်ရောတို့မှာတရက်တင့်တင့်ဖြစ်ထွန်းနိုင်ပါတယ်မိုးခြေနေခံမှန်းချက်များအနည်းငယ်ရတော့ကချင်ပြည်နယ်နဲ့တနင်္လာရိုင်းသာကြီးတို့မှာရွာသွန်းမြေခန့်နဲ့ကြံတိုင်းသာကြီးနယ်ပြည်နယ်တို့မှာရွာသွန်းမြေအောက်ရွာနေနိုင်ကမိုးထစ်ချုံရွာနိုင်ပါတယ်။မိုးရွာရံများအနေနဲ့ရလဲကချင်ပြည်နယ်နဲ့တနင်္လာရိုင်းသာကြီးတို့မှာ2ရက်မှ3ရက်ခန့်နဲ့စကိုင်းသာကြီးထပ်ပိုင်းမှာ1ရက်ခန့်မိုးထစ်ချုံရွာနိုင်ပြီးကြံတိုင်းသာကြီးနယ်ပြည်နယ်တို့မှာတင့်ရတင့်တင့်ဖြစ်တော့နိုင်ပါတယ်။ရအပူချိန်ချိန်နေခမှန်းချက်များအနေနဲ့ရတော့ချင်းပြည်နယ်မှာဇန်နဝါရီလပုံမှန်ပူချိန်ရဲ့1.5ဒီဂရီဆယ်စီယံနဲ့အောက်ရောင်းနေနိုင်ပြီးကြံတိုင်းဤသာကြီးနယ်ပြည်နယ်တို့မှာဇန်နဝါရီလရဲ့ပုံမှန်ပူချိန်ခန့်သာရှိနိုင်ပါတယ်ရိုးချိန်နေခမှန်းချက်များအနေနဲ့ရလဲမကွေးတိုင်းဤသာကြီးမန္တလေးတိုင်းဤသာကြီးနေပြီးတော့ပဲခူးတိုင်းဤသာကြီးအေရော်တိုင်းဤသာကြီးနဲ့ရန်ကုန်တိုင်းဤသာကြီးတို့မှာတစ်ရက်မှ၄ရက်ခန့်နဲ့ကျန်တိုင်းဤသာကြီးနယ်ပြည်နယ်တို့မှာ9ရက်မှ9ရက်ခန့်နနက်ပိုင်းချိန်မှာမြို့ထူများဆိုင်နိုင်ပါတယ်။မြေရေအခြေအနေခံမှန်းချက်များအနည်းငယ်ရတော့ဇန်နဝါရီလတတိယဆယ်ရက်ပတ်အတွင်းအေယော်ရီမြေဟာမြကြီးနာမြို့ဗမော်မြို့ရှေကူမြို့နဲ့ကတာမြို့တို့မှာပေဝက်မှတပေခန့်လက်ရှိရေမှန်များထက်မြင့်တက်လာနိုင်ပြီးတပေချင်းမြို့မန္တလေးမြို့စကိုင်းမြို့မြင်းမှုမြို့ပခုတ်ကူမြို့ညောင်ဦးမြို့6မြို့မင်းဘူးမြို့မကွေးမြို့အောင်လံမြို့ပြည်မြို့စိတ်တာမြို့ဟင်္ဒရာမြို့နဲ့ဇလွန်မြို့တို့မှာပေဝက်မှတပေခန့်လက်ရှိရေမှန်းများအောက်ကျဆင်းလာနိုင်ပါတယ်။ချင်းတွင်းမြေဟာလည်းခမ်းမီမြို့ဟုံမလင်းမြို့ဖောင်းပြည်မြို့မော်လိုက်မြို့ကလေးဝါမြို့မင်းကင်းမြို့ကဏီမြို့နဲ့မုံရွာမြို့တို့မှာပေဝက်ခန့်စီလက်ရှိရေမှန်းများအောက်ကျဆင်းလာနိုင်ပါတယ်။မြစ်တာမြေဟာကလေးမြို့မှာ3လက်မခန့်ဒုထဝရီမြေဟာတီဘောမျိုးရွှေစာရံနဲ့မြင့်ငယ်မျိုးတို့မှာပေဝက်ခန့်စီစစ်တောင်းမြေဟာတောင်ငူမျိုးနဲ့မတောင်မျိုးတို့မှာပေဝက်ခန့်စီပဲခူးမြေဟာစောင်းတူမျိုးမှာသုံးလက်မခန့်ရွှေကျင်မြေဟာရွှေကျင်မျိုးမှာသုံးလက်မခန့်တန်လွင်မြေဟာဖားဆောင်မျိုးမှာတပေခန့်တောင်ရင်မြေဟာမြဝရီမျိုးမှာပေဝက်ခန့်ကလဒံမြေဟာပလက်ဝမျိုးနဲ့ကြောက်တော်မျိုးတို့မှာပေဝက်ခန့်စီလေးမျိုးမြေဟာမြောက်ဦးမြို့မှာပေဝက်ခန့်နဲ့ဘီလင်းမြေဟာဘီလင်းမြို့မှာပေဝက်ခန့်လက်ရှိရေမှန်းများအောက်ကျဆင်းလာနိုင်ပြီးတန်လွင်မြေဟာဖအံမြို့မှာတပေခန့်ပဲခူးမြေဟာပဲခူးမြို့မှာတပေခန့်ငဝင်မြေဟာငတိုင်းချောင်းမြို့တောက်ပေါင်းမြို့နဲ့ပသိမ်မြို့တို့မှာပေဝက်မှာတပေခန့်နဲ့တိုးမြေဟာမအူပင်မြို့မှာတပေခန့်လက်ရှိရေမှန်းများထံမြင့်တက်လာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလဲ့2နာရီကြိမ်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလပိတာသတင်းများနဲ့2023ခုနှစ်ဇန်နဝါရီလတတိယဆယ်ရက်ပတ်အတွက်မိုးလေဝသနဲ့ဇလပိတာခန့်မှန်းချက်များပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ။